အားလုံးပဲမင်္ဂလာပါရှင် Storyo Time Audio Book အစီအစဉ်မှာကြိုဆိုပါရစေ။အခုတင်ဆက်ပေးမှာကတော့လူပြော၅ယောက်နှင့်လူမမာ၁ယောက်ဆိုတဲ့ပုံမြင်လေးပဲဖြစ်ပါရစေ။ရှေးလွန်လေးပြီးတဲ့အခါကဘာယာနတိပြီးမှဗြဟ္မာတထမင်းထီဖြူအုပ်ချုပ်မင်းလုပ်တော်မူခဲ့တယ်။ထိုမင်းမှာသားတော်တရားနဲ့တယောက်ရှိတယ်။ထိုတရားတယောက်အနံအငယ်ဆုံးသားတော်ဟာလိန်မာရင်ကြည်ရဲ့ထိုသားတော်ရဲ့မေတော်မိဖုရားကလည်းပါနဲ့လိမ်မာတယ်။ဗြမတ်တထမင်းကြီးကအရှင်ပစ္စေကဗုဒ္ဓတွေကိုနန်းတော်ကိုပြင်ပြီးနေရှင်ဆွမ်းကလေးရှိရဲ့။အငယ်ဆုံးသားငယ်ကမေတော်နဲ့အတူလိုက်လာပြီးအရှင်မြတ်ကိုရှိခိုးတယ်ရက်ခတ်ပေးတယ်။ဒါကြောင့်အရှင်မြတ်တွေကမင်းသားငယ်ကိုမျက်မှန်းတမ်းမိကြတယ်။ဒီလိုနဲ့အငယ်ဆုံးမင်းသားဟာတပြေးပြေးကြီးပြင်းလာခဲ့တာပေါ့။တီကြားလိမ်မာတဲ့အရွယ်ကိုရောက်လာတဲ့နေ့တနေ့မှာတော့မင်းသားငယ်ကစဉ်းစားလိုက်တယ်။ငါမှနောင်တော်အပားတရားရှိတယ်။ပုံမှန်အနေအထားတိုင်းဆိုရင်ဘာယာနတိပြီးမှငါဘရင်ဖြစ်ဖို့အကြောင်းမရှိဘူး။ဒါပေမဲ့ရှေမာဘာဖြစ်မယ်ဆိုတာကိုအရှင်မြတ်များကတော့သိတော်မူကြတယ်တဲ့။မင်းသားငယ်ကသူ့သွေးတော်ဆင်ကျင်ပြီးရလာတဲ့အချက်အလက်ကိုမေတော်ထံကိုလျှောက်တင်တာပေါ့။မေတော်ကလည်းမှန်နေသားတော့ငါသားတော်မှမင်းဖြစ်နိုင်တဲ့ကံတရားရှိမရှိကိုအရှင်မြတ်များမှသာသိတော်မူကြတယ်လို့ပြောတယ်။ဗြမတ်တထမင်းကြီးကပစ္စည်းကဗုဒ္ဓအရှင်မြတ်တွေကိုနေ့စဉ်ဆုံးလုပ်ကြည့်မြဲလုပ်ကြည့်နေတော့မင်းသားငယ်ကလည်းနေ့စဉ်မပြတ်ဝေယဝိဇ္ဇတွေကိုဆောင်ရွက်ရင်းအခါခွင့်ကိုစောင့်ဆိုင်နေကြတယ်။တနေ့မှာတော့ပြည့်ရှင်မင်းဟာအရေးတကြီးနဲ့ကိစ္စရှိတာကြောင့်အရှင်မြတ်တွေကိုဥခိုက်တောင်းပန်ပြီးဂရိုက်ကြိုက်ကြွားသွားတယ်။အရှင်မြတ်တွေထံမှမှမူးမတ်နဲ့မောင်းမတွေကလည်းနေပါနေတယ်မင်းသားငယ်ကအဲ့ဒီလိုအခါကောင်းခွင့်ကောင်းကိုစိတ်ရှည်စွာနဲ့စောင့်ဆိုင်နေခဲ့တဲ့သူဒါကြောင့်အရှင်မြတ်တွေထံချင်ကပ်ပြီးအရှင်ကောင်းအရှင်မြတ်တို့ဖရာတပည့်တော်ဟာရှင်မရင်ဖြစ်နိုင်ပါသလားဖရာလို့မေးလျှောက်လိုက်တယ်။အရှင်မြတ်တပါးကမင်းသားကိုကြည့်ပြီးဒါရက်ကတင်ဒီမုတ်ချရှင်မရင်ဖြစ်လက်တန်းလို့ဖြေကြတော်မူတာပေါ့မင်းသားငယ်လည်းဝမ်းမြဝမ်းသာဖြစ်သွားပေမဲ့တတိရှိတဲ့သူဖြစ်တာကြောင့်ဘယ်တိုင်းဘေးပြီးမှပြည့်ရှင်မင်းဖြစ်မှာပါလေဖရာလို့ဆက်လက်လျှောက်ထားတယ်။အရှင်မြတ်တပါးကခန္ဓာရတိုင်းတက္ကသိုလ်ပြီးမှဖြစ်ပါတဲ့ဒါယကလို့ဖြေတယ်။ခန္ဓာရတိုင်းတက္ကသိုလ်ပြီးဟာဘာယာနတိပြီးနဲ့ယူဇနာပေါင်း120မိုင်ပေါင်း1440ဝေးกว่าတယ်။လမ်းခရီးမှာတောအထက်ထက်တောင်ထက်ထက်မြေချောင်းအင်းအိုင်များစွာခြာနာနေတယ်။ဒါပေမဲ့ဘလောက်ပဲဝေးလံပါစေမြင့်မြတ်သောပြည့်ရှင်မင်းဖြစ်ကိုရမယ်ဆိုရင်မင်းသားငယ်အရောက်သွားနိုင်ပါလေ။သွားနိုင်စီကမူအချိန်ကာလကရှိသေးတယ်။ဒါကြောင့်မင်းသားငယ်ကအရှင်မြတ်ဖရာတက္ကသိုလ်ပြီးမှတပည့်တော်ရှင်မင်းဖြစ်မယ်ဆိုတာဘယ်အချိန်ကြာမှဖြစ်မှာပါလဲဖရာလို့မိတယ်။အရှင်မြတ်ကလည်းဒါရကယူဇနာ120ဝေးกว่าသောထိုအရက်တို့ခုနှစ်ရက်အတွင်းအရောက်သွားနိုင်အံ။ခုနှစ်ရက်မြောင်တော်နေ့၌တက္ကသိုလ်ပြီးဤပြည့်ရှင်မင်းဖြစ်ကိုရလက်တန်သို့သောလမ်းခရီးတွင်ကအနေရဲများချေသည်လို့ပြောပြတယ်။မင်းသားငယ်လည်းစိတ်နဲ့တွက်ကြည့်တာပေါ့။ခန္ဓာရတိုင်းကတက္ကပီကိုအခုသွားရင်တနေ့လျင်မိုင်200ကျော်ခရီးပြင်သွားရမယ်။သွားနိုင်မှာမလားလို့လေ။မင်းသားငယ်တွေးတော်တွက်ချက်နေစဲမှာပဲအရှင်ကောင်းရှင်မြတ်တွေကစွန်းအမှုမောဒနာပြုပြီးရဲ့နောက်ပြန်လဲကြွမြင်သွားကြတယ်။ထိုအခါမင်းသားငယ်ကမေတော့ကိုမေးတယ်အဲ့ဒီခန္ဓာရတိုင်းကိုတားတော်သွားရမလားမေတော်တွေမေတော်ကလည်းတားတော်ဟာအရွယ်ရောက်ပြီပဲယောက်ျားကောင်ဆိုတာရရင်ရတယ်မပြင်းရဘူးအာယုံမထွေပြရဘူးစိတ်ကိုနိုင်ရတယ်ငါတားတော်သွားလို့ကသွားမေဖျားမတားဘူးလို့ပြောတာပေါ့ဒါနဲ့မင်းသားလည်းမေတော်ကိုရှခိုးပြီးတဲ့နောက်အိမ်ကိုပြန်သွားခဲ့တယ်ဒါလှမ်းလေးများနဲ့ရိတ်ခါတို့ကိုအလျင်မြန်ထုတ်ယူလဲပို့တယ်သူရဲ့ငယ်ကြုံ၅ယောက်ကအရှင်ဘယ်ကိုကြောက်မှာပါလဲလို့မေးပြီးပြေးကလာကြတာပေါ့မင်းသားငယ်ကဂန္နာယာတိုင်းတက္ကသိုလ်ပြီးကိုသွားမလို့ယူဇနာ120ဝေးတယ်လို့ဖြေတယ်ငယ်ကျုံတော်တွေကလည်းဘလောက်ပဲဝေးပါစေအရှင်သွားရင်ကျွန်တော်မျိုးတို့လိုက်ပြရစေလို့ခွင်တောင်းတာပေါ့မင်းသားငယ်လည်းအေးလိုက်ချင်ရင်လိုက်အတင်းတော့မခေါ်ဘူးဘာကြောင့်နှုံးဆိုတော့တနေ့ကို18ယူဇနာခရီးပေါအောင်ခရီးပြင်းသွားရမယ်ထာအပြင်လူသားစားဘလူခန္ဓာရတွေကိုဖျက်ကျော်ရမယ်လို့ပြောပြတယ်။ယင်းဒီချခင်နဲ့ငယ်ကြုံ၅ယောက်ကလည်းဘာပဲဖြစ်ဖြစ်အရှင်ကားခွင့်ပြုရင်လိုက်ရမှာပဲလို့ဆိုပြီးလက်နက်၅ပါး၉စီးစားနပ်ရိတ်ခါအပြင်နဲ့ချက်ချင်းလိုက်ပါလာခဲ့ကြတယ်။
မေရောမီဘီယာကလည်းအရှင်ပစ္စေကဗုဒ္ဓအရှင်မြတ်တွေချီးမြှင့်ထားတဲ့ပရိတ်ရည်နဲ့ပရိတ်တဲ့ပရိတ်ချီတွေကိုတားတော်ကိုလူလွတ်ပြီးအပုတ်ခိုင်းလိုက်တာပေါ့ကျွန်အရှင်ချောက်ဖော်တို့ဟာခရီးပြင်းနေကြတယ်အစားအစာသုံးဆောင်ချိန်ကလွယ်လို့လုံးဝနားနေမှုမပြုကြပဲကျေရောင်လာရောင်ရှိရင်ညအချိန်မှာခရီးဆက်ပြီးတော့မနေနိုင်အောင်အိတ်ချင်တော့မှသာအိတ်ဆက်ကြတယ်ဒီလိုနဲ့ဇရုဒါမြောင်နေကိုရောက်လာခဲ့တယ်ထိုတိုက်တိတ်တည်းရဲ့တော်အကြီးထဲမှာဘလူးမာတွေရှိတယ်ထိုဘလူးတော်ကိုဖြတ်တန်းသွားရင်တက္ကသိုလ်ဘီနဲ့ယူဇနာ90ပဲဝေတော့တာဘလူးတော်ကိုရှောင်ငင်းသွားရင်တော့တက္ကသိုလ်ဘီနဲ့ယူဇနာ100ဝေးမယ်ဒီတော့မင်းသားငယ်လေးကိုယ့်ပတ်ပြီးမသွားတော့ဘူးဘလူးတော်ကိုဖြတ်တန်းသွားမှကြောင့်နောက်ပါရီကိုသတိပေးတယ်။မောင်မင်းတို့ငါမထိုင်ရင်မထိုင်ရငါမစားရင်မစားရလို့လေ။မင်းသားငယ်ကအရှင်မြတ်တွေမင်းကြားစင်ကဘလူးကန္နာရဖြစ်တဲ့တော်ကြီးဟာလက်တွေမှာတော့ရွာစဉ်ရွာဆက်အလံမဝေးတာရတဲ့သချင်းတန်တွေနဲ့နှစ်သက်ခွဲကောင်းနေတယ်။နွားကြောင်နေတဲ့လုံမတွေရေကနေတဲ့လုံမတွေနဲ့ဟင်းရကူနေတဲ့လုံမတွေအားလုံးကလည်းအချောလာလေးတွေကြီးဖြစ်နေတာကိုတွေ့လိုက်ရတယ်။မိမချော်လေး၅ယောက်ကမောင်ကြီးတို့ဘဲကကြလာတာပါလေဇေယျမှာခဏနေနေပါအောင်ဆိုပြီးမင်းသားငယ်တို့ကိုအယောတဝင်နဲ့လက်ကိုဆွဲတော်မဲရောက်နှုတ်ဆက်တာပေါ့မင်းသားငယ်ရဲ့နောက်ပါ၅ယောက်ထဲကမောင်မောင်လှကနောက်မှကြကြံခဲ့တယ်မင်းသားငယ်ကရောက်လာပြီးမောင်မင်းအချောလာကြိုက်တာငါတည်တယ်ဒါပေမဲ့မောင်မင်းအခုမြင်ရတာတွေဟာလူမတွေမဟုတ်ဘူးဘလူးမတွေလို့တူတူလေးပြောတယ်မောင်မောင်လှကလည်းဟုတ်ကဲ့အရှင်သားကျွန်တော်မျိုးခြေတော်မြတ်သွားလို့ခဏနာတာပါအရှင်သာစိတ်မပူပါနဲ့ကျွန်တော်အပြေးလိုက်လာခဲ့ပါမယ်လို့ပြောတယ်။မင်းသားလည်းငဲကြုံကိုရက်ဆောက်မနေနိုင်တာနဲ့ငါတို့ဖြည်းဖြည်းပဲသွားနေမယ်။မောင်မင်းမြင်မြင်လိုက်လာခဲ့လို့မှာကြပြီးခရီးဆက်သွားတာပေါ့။မောင်မောင်လှကတော့ဟုတ်ကဲ့စိတ်ချပါလို့ပြောပေမယ့်လေခရီးဆက်ဖို့စိတ်မကူဘူး။တဒက်ကလေးနဲ့ပချိုင်ပေါ်အောင်ပြုံးတဲ့ကောင်းမလေးနဲ့မျိုးလုံးချင်းစကားပြောနေပြီ။မင်းသားငယ်တို့ကျော်ရှင်ကားဖို့ဟာမောင်မောင်လှကိုစောင့်ရင်းနဲ့လာခဲ့ကြရင်ခရီးအတော်ပေါက်ချိန်မှာတော့ရွာတရွာကိုလှမ်းမြင်နေရတယ်။ကာကျင်ခုံညင်စရာကောင်းတဲ့ဆိုင်တန်တွေနဲ့ကြည်လင်တဲ့ဒေသနယ်လာကိုကြားနေရတယ်။မင်းသားငယ်ကမောင်မင်းတို့ဒီရရမှာလူမရှိဘူး။အခုလှမ်းမြင်နေရတဲ့မန်တက်ကြီးနဲ့ကာချေတဲတွေအတီးမောက်တွေဟာဘလူးတွေဆိုတာမြင်မြင်မှတ်ထား။ရောင်ဒီရောင်နာနဲ့ခြံနေခဲ့ရင်ဘလူးအစားခံရမယ်ဆိုတာမြင်မြင်မှတ်ထား။အပေမန်းခံပြီးစောင့်မခေါ်ဘူးနော်လို့သတိပေးတယ်။ဒီစကားကိုလူပြိုတော်သားမောင်မောင်အေးကမယုံကြည်ဘူးဒီလောက်သားရတဲ့သေးကိုဘလူးတွေကဘလို့လို့တီးခတ်နိုင်ပါမလဲဝင်လိုက်ထွက်လိုက်စားလိုက်တောက်လိုက်နဲ့တတော်တော်ညီမောနေကြတဲ့သူတွေကဘလူးမဖြစ်နိုင်ဘူးလို့တွေးလိုက်မိရဲ့ဒါကြောင့်မောင်မောင်အေးဟာစောင်းတန်မှာအာယုံရောက်သွားပြီးအဖော်ရင်းနဲ့ဝေးသွားတာကိုသတိမထားလိုက်မိဘူးပေါ့ထိုအချိန်မှပဲကြော့တော်မူပါရှင်ရေအေးတောက်တုံးလိုပါကရေအေးစားလောက်လာပါလျင်ထမင်းဟင်းအသင့်ပါပဲမစားကျင်သေးရင်လဲစောင်းတန်ကိုနားစင်မှာဟိုဘက်မှာလဲညီဝိုင်းအကရှိပါသေးတယ်ဦးတာဝါနဲ့ဒေါ်အေးကြီးတို့ရဲ့သားရှင်ပြုအလူတော်ပါရှင်ဆိုတဲ့အတန်ကိုကြားလိုက်ရတယ်ထိုအချိန်မှာတော့မောင်မောင်အေးဟာမင်းသားငယ်နဲ့ရောင်ရင်းတွေအားလုံးကိုလုံးဝမေ့လျော့သွားပြီပေါ့ယူဇနာပါ60ကျော်80မြအတူတကွလာခဲ့ကြတဲ့ကျွန်ဝရှင်6ဘော်တို့ဟာထိုနှင်းကအိတ်ဆက်တဲ့ခါမှာတော့စုစုပေါင်း၄ယောက်သားရှိတော့တယ်။နောက်တနေ့မနက်နေမထွက်ခင်ထပြီးခရီးဆက်ခဲ့ကြတယ်။နေထွက်တပြူမှာပန်းဝင်ကြီးတစ်ခုကိုဖျက်တမ်းကြတယ်။ပန်းမျိုးစုံတို့ကြံ့လှိုင်းနေပြီးပန်းခိုးတဲ့ပန်းပြုတ်ပြင်းတဲ့မိန်းကလေးတွေကလည်းလှပတဲ့အရွယ်ကောင်းလေးတွေဖြစ်နေကြတယ်။မိန်းကလေးတွေကမောင်ကြီးတို့ရှင်ပန်းမျိုးစုံရဲ့တင်းထုံတဲ့ရင်နံကိုရှူရှိုင်းရင်ဟောရီတပင်ရင်မှာခဏတဖြိုအမောဖြေကြပါအောင်လို့ဖိတ်ခေါ်တယ်။မင်းသားငယ်ကတော့လှဲ့မကြည့်ပါဘူး။ဒါပေမဲ့လူပြိုတော်သားမောင်မောင်ကြီးကတော့စိတ်ကြည်နူပြီးတပြုံပြုံဖြစ်နေတယ်။ရင်နံသင်းတွေကြောင့်ရင်ထဲမှာချမ်းမြေနေရတယ်။တယောက်ကစိတ်မချတာကြောင့်ဟဲ့ကောင်မောင်မောင်ကြီးလို့လှဲ့ကြည့်ပြီးတော့អော်လိုက်တယ်။អော်သူထံကိုမောင်မောင်ကြီးပြေးသွားပေမဲ့လည်းတဖြည်းဖြည်းနောက်ကျသွားပြီးတဖြည်းဖြည်းနဲ့နေမြင်လာခဲ့ပြီ။နောက်ပါနှစ်ယောက်ဟာစာလောင်မင်းမဲ့လဲမင်းသားမနာသေးတာကြောင့်ဆက်ပြီးရှောက်နေကြရတာပေါ့ဒေါ်အုပ်တစ်ခုကအထွတ်စတုဒီတာဇရက်ကြီးဘွားကလေးတွေ့လိုက်ရတယ်စတုဒီတာဝိုင်းကနေကြကြပါရှင်အမောပန်းဖြေပြီးရင်ဟိုဘက်မှာအမဲသားဒီဘက်မှာဝတ်သားဟောဟိုနေရာမှာချက်သားကြိုက်ရထမင်းယုံမှာဝင်ပြီးသုံးဆောင်တော်မူပါဝါသနာပါသေးရင်တရက်ပင်အောင်မှလဲထမ်းရည်စင်ရည်အရက်ရှိပါသေးတယ်လို့ဖိတ်ခေါ်တန်ကိုကြားလိုက်ရတယ်
လူပြောတော့သားမောင်မောင်ဘွားဟာထိုးအတန်ကိုကြားလိုက်တာနဲ့တရေတများများဖြစ်လာတယ်။ထမင်းနဲ့ဟင်းနွယ်တွေကလည်းလေထဲမှာဝဲပြန်လာတော့ခြေထောက်တွေကမတွတ်တော့ဘူး။တရက်ပင်ရင်ကုပ်ပြေပေါ်မှာတည်ထားတဲ့ကြက်ကောင်းလုံးကြော်နဲ့တရေဦးကလည်းဆွဲဆောင်နေတယ်။ထိုနေ့ညအဖို့တော့တပင်တပင်ပေါ်ကိုမင်းသားငယ်တယောက်အိတ်ဆက်ချင်းသူ့မှာအဖို့တယောက်ပဲကြံတော်တယ်။ခြေနာလို့ခေါင်းမူလို့ခဏနာပြရစီပျော့ပျော့ပြီးကြံရည်တဲ့သူတွေလည်းတယောက်မှရောက်မလာကြပါလားမောင်မင်းအိမ်အောင်ကြပြီးကြံခဲ့သလားအရှင်မင်းသားအမိန်ရှိတဲ့အတိုင်းဘလူးစားပဲခင်ရသလားမသိပါဖေ။တို့ပင်မဲ့ကျွန်တော်မောင်မောင်လက်ကတော့အာယုံ၅ပါးနဲ့ဖျားရောက်နာမခံဘူးဖေလို့ကြံတဲ့ကျွန်တယောက်ကလည်းပြန်ပြောခဲ့တယ်။စတမနေကိုအယောင်မှာတော့မင်းသားငယ်ဟာတယောက်တည်းကြံတော့တာပေါ့အပြောကြီးတဲ့မောင်မောင်လက်ဟာအီးဆက်နေတဲ့ကပလာပေါ်မှာနူးညံ့ဤထွေးတဲ့လက်ကလေးနဲ့အဖက်ခံရချင်းလောကကြီးကိုမေးလျော်ပြီးတော့ကြံ့ရည်ခဲ့တယ်။စင်စစ်တော်ကယူဇနာ90 area အတွင်းမှာဘလူးတွေကြီးပါပဲ။သူတို့ဟာမင်းသားငယ်ရဲ့နောက်ပါ9ယောက်ကိုသူတို့နှစ်တရာအာမြုံတစ်မျိုးစီနဲ့ဖျားယောင်ပြီးတပ်ဖြတ်စားတော့ပြစ်လိုက်ကြတာ။ဒါပေမဲ့မင်းသားငယ်ကြံ့နေသေးတဲ့အတွက်ခေါင်းဆောင်ဘလူးမကမကျင်တတ်ဘူး။သူကဘာမို့လို့လဲရအောင်ဖမ်းပြမယ်ဆိုပြီးလှပနုနေတဲ့လူမင်းသမီးအတွင်ကိုယူရင်လမ်းသွားလမ်းလာတို့ကိုမြင်လျင်မောင်ရင်ကျမကိုဆောင်းမအောင်လို့တနာစဝဲအော်ပြောတယ်။လမ်းသွားလမ်းလာတွေကဘလူးမကိုတနာကြပြီးအမောင်ကိုသားမယားကိုဒီလောက်မစိမ့်ကမရက်ဆက်တင်မူလေးလို့ပြောကြတာပေါ့မင်းသားကတော့အဲ့ဒါဘလူးမလူမဟုတ်ဘူးကျောင်းရဲ့အဖော်၅ယောက်ကိုစားရတာအမရလို့ခမားတို့ကိုလှည့်စားနေကြတာလို့ပြန်ပြောတယ်။မင်းသားပြောချင်ရပြောပါမယုံကြည်ကြဘူးဒါပေမဲ့မင်းသားကရက်မနေတာကြောင့်အဖြစ်ဆိုစကားတွေပြောရင်ဝေးကွာသွားခဲ့ကြတယ်။အဒီလိုခရီးသွားသုံးလေးအုံနဲ့တွေ့ပေမဲ့လည်းအကြံမအောင်တဲ့အခါဘလူးမကခလေးငယ်ကိုခတ်တွေ့ခွင်ပြီးကတိကကြီးညှိုးနှန်းစွာနဲ့လိုက်ပါပြန်တယ်။ခရီးသွားတွေနဲ့ဆုံပြီးတိုင်းဘလူးမကမောင်ရင်ခလေးကိုချီပါအောင်နှမကိုဆောင်းပါအောင်ဆိုပြီးတနာစပွဲညှိုးငယ်တဲ့အတန်နဲ့ခရီးသွားတွေအထင်လွင်အောင်လုပ်တယ်။ခရီးသွားတွေကလည်းစိတ်ဆိုးလာတဲ့လေမယားလိုအထင်ရောက်ပြီးရက်ဆက်တဲ့တငယ်ပဲလို့မင်းသားကိုအပြစ်တင်ရင်းနဲ့ခရီးဆက်ခဲ့ကြတာပေါ့မင်းသားကတော့ခရီးသွားတို့ထင်ရမြင်ရပြောတာကိုကြံ့ညံ့ခံနေခဲ့တယ်။နေရတန်ဆောင်ချိန်ရောက်လို့သူရီမှန်းထားတဲ့တက္ကသိုလ်ပီးကြီးကိုရောက်ချေပြီးမြို့ပြင်စရက်တဆောင်ပေါ်မှာတက်ရောက်နားနေတဲ့ချိန်ဘလူးမဟာခလေးမရှိတော့ဘူး။တနာမဖွဲအသွင်ပြင်းနဲ့စရက်လေကားပေါ်မှာထိုင်နေခဲ့တယ်စရက်ပေါ်ကိုမတက်နိုင်ချင်းမင်းသားပါကိုမတက်နိုင်ရင်ကတော့မင်းသားမှာပါလာတဲ့အယံသားတွေကြောင့်ပဲပေါ့အဲ့ဒီအချိန်မှာပဲတက္ကသီလာပြည့်ရှင်မင်းဟာယထာစီလျက်ဇရက်ဘေးကဖြစ်သွားခဲ့တယ်။ဇရက်ကိုအတန်ငယ်လွန်တဲ့အခါယထာရက်သွားတယ်။ပြည့်ရှင်မင်းကနောက်ပါအမတ်တယောက်ကိုအပားတော်ကိုခေါ်ပြီးဇရက်လေကမှမိမချော့တယောက်မြင်ခဲ့တယ်မောင်မင်းကမပိုင်ရင်ယောက်ျားရှိသလားမရှိဘူးလားစုံစမ်းနေမောင်မင်းလို့လွှတ်လိုက်တယ်အမကမင်းသားငယ်တဲကိုနေတဲ့ဇရက်ကိုရောက်လာတယ်။ဇရက်လေကမှတနားစပွဲငိုကြေးနေတဲ့မေမလာတယောက်ထိုင်နေတာနဲ့မောင်မင်းကမပိုင်ရှိသလားလို့မေးလိုက်တယ်။သူမိမကလည်းကျမမလင်းရှိပါတယ်ရှင်။ဇရက်ပေါ်ကလူဟာကျမရဲ့လင်းပါလို့ဖြေတာပေါ့။ထိုအတန်ကိုကြားလင်းကြခြင်းမင်းသားငယ်ကထလာတယ်။အနေသားကိုကြည်ယုံနဲ့မင်းမူရန်လို့တည်တာကြောင့်အမကြီးသူဟာလူမဟုတ်ဘူးဘလူးမကျောင်းနဲ့လည်းဘာမှမတော်ဆက်ဘူးလို့ပြောတာပေါ့အမတ်ဟာတက္ကသီလာဘရင်မီးမြတ်ထံအမြန်ပြန်သွားတယ်ဇရက်မှာအချီအချပြောကြပုံကိုစိတ်ဆုံစွာပြန်လဲလျှောက်တင်နေတက္ကသီလာဘရင်မင်းမြတ်ကတော့အေးကာမပိုင်လွတ်ကင်တဲ့အသာမီးပဲတော်ကောက်ပြီးဆောင်ယူစီဆိုပြီးဘလူးမကိုကျွေနန်းတော်ကိုခေါ်ဆောင်သွားပြီးမိဖုရားမြောက်တာပေါ့ဘလူးမဟာနတ်တို့ရဲ့အာနုဘောရှိတဲ့ဒါကြောင့်နူးညံ့တာရတဲ့အတွေ့အထိရှိတာကြောင့်ဘယင်မင်းမြတ်ဟာအလို့တရာမျက်နိုးတော်မူတယ်။ဘလူးမကသူ့ကိုဘယင်မင်းမြတ်တန်းတန်းဆွဲဖြစ်နေတာကိုသိတာကြောင့်တကောင်အချိန်ခန့်မှာတရှုပ်ရှုပ်နေငိုတော်တာပေါ့။ဘယင်မင်းမြတ်ကလည်းမိဖုရားဘာပြုလို့ငိုတာတုံးလို့မေးတယ်။ထိုအခါဘလူးမကအရှင်မင်းကြီးဟာကျွန်တော်မကိုလမ်းမေးစည်းရကကောက်လာတာပါဖေ။နန်းတော်ထဲမှာလည်းမိန်းမတွေအများကြီးရှိကြတဲ့အတွက်ကျွန်တော်မကိုဘလို့တမပြောကြမှာကိုတွေးမိလို့ပါဖေလို့ပြောတယ်။ဘယင်မင်းမြတ်ဟာနတ်ရဲ့အငွေနတ်ရဲ့အတွေ့နဲ့အလွန်သာယာနေပြီဖြစ်တာကြောင့်မိဖေမစိုးရင်မှနဲ့မယ်မင်းကိုဘသူမှမော်မကြည့်ရအောင်တကားနဲ့ဓာတ်ကိုအပိုင်စားပေးတော်မူတယ်လို့အမိန်ရှိတယ်။တကားကိုအစိုးရတော့ကြောင့်သူတစ်ပါးရဲ့အဝင်ထွက်ကိုတားမြစ်နိုင်တယ်။
ဒါကိုအစိုးရတော်ကြောင့်အဆုံးစီရင်နိုင်နေဘလူးမဟာမင်းတရားကြီးထံကဒါနဲ့တကားကိုရတော့ဝမ်းသာရွှေမျိုးစားနဲ့ဘယင်မင်းမြတ်ကိုပြူစုတာပေါ့ဘယင်မင်းမြတ်အိမ်မောကြနေစမှာတော့သူ့ပိုင်နဲ့တကားကနေထွက်လာပြီးဘလူးရွာကိုလာကဘလူးတွေကိုနန်းတော်ထဲကိုခေါ်ဆောင်သွားတယ်နန်းတော်ထဲမှာဘလူးတွေကအိပ်ယော်နေကြတဲ့လူတွေအားလုံးသာမကခွေကြောင်ကြက်ငှက်တွေပါမကြမ်းတက်ဖြတ်စားတော့ပြစ်လိုက်ကြတယ်အယိုးတွေကိုတော့တနည်းအားမစုပုံထားတာပေါ့နန်းမိုးလေးလိုနန်းတော်ကိုအခါဆောင်ဝင်မြဲအမှုတန်းတွေရောက်လာကြပြီနန်းတော်ထဲမှာချောင်းဟန်တန်းတော်မှမကြရတာနဲ့တကားကိုရိုက်ချိုးဖင်လိုက်ကြတယ်တောင်ငယ်တများရှိတဲ့အယိုးပုံကြီးကို200နဲ့စီစဉ်နေတဲ့သွေးတွေနဲ့တကွတွေ့လိုက်ရတယ်မူမတ်တော်တွေကလည်းအချင်းတို့မနေ့တုန်းကမြို့ပြင်စီရဲမှာတွေ့ခဲ့တဲ့လူလင်ကဒီမိမဟာဘလူးမလို့ပြောလိုက်တဲ့စကားမှန်နေပြီအဲ့ဒီဘလူးမကိုနန်းတော်ရဲ့ခေါ်လာမိတဲ့အတွက်နန်းတော်တခုလုံးအခုလိုဘလူးစားခံရတာပဲလို့ဆိုပြီးနန်းတော်ကိုစေးကြောတုတ်တင်ကြတယ်နန်းသားရေရင်နဲ့ဖက်ပြန်းပြီးနောက်ဆွေးနွေးတိုင်ပင်ကြတယ်မနေ့ညတုန်းကဇယက်မှာတွေ့ခဲ့တဲ့လူလင်ဟာပညာတတ်သိရှိတဲ့အတွက်ဘလူးကိုဘလူးမှန်သိတာပဲဒီလိုလူမျိုးကိုမင်းဖြစ်တင်းမြောက်ရင်တတိုင်းတနိုင်ငံလုံးအန္တရာယ်ကင်းပြီးတရားဝပြောမယ်တဲ့အမတ်တွေကအဒီလိုအငြင်းညွတ်တိုင်ပင်ပြီးမြို့ပြင်စရက်မှာရှိနေဆဲဖြစ်တဲ့မင်းသားငယ်ကိုနန်းတော်ကိုပင်ဆောင်ပြီးဂန္ဓာရတိုင်တက္ကသိုလ်ဘီရဲ့ဘရင်ဖြစ်တင်မြောက်လိုက်ကြတယ်။မင်းသားငယ်ဟာတက္ကသိုလ်ဘီကိုရောက်ရှိရင်ဥတီချက်အပြတ်မခံမဲအာယုံ၅ပါးကိုကြံ့ညံ့ခံပြီးတော့တောလန်ဖယ်ရှားနိုင်တဲ့အတွက်လူတို့မှာအမြင့်မြတ်ဆုံးဖြစ်တဲ့ပြည့်ရှင်မင်းဖြစ်ကိုရရှိခြင်းပဲဖြစ်ပါတော့တယ်ကွယ်အခုတင်ဆက်ပေးမှာကတော့မယုံကြဘူးတဲ့ဆိုတဲ့ပုံမြင်လေးပဲဖြစ်ပါရဲ့ရှင်တခါတုန်းကတထေကြီးဥက္ကစီဆိုတာရှိတယ်တထေကြီးဥက္ကစီကစီနေလိုက်ပုံကရက်တိရွာတိတိုင်းတိပြီးကျော်ဆိုတဲ့အတိုင်းပါပဲတထေသာဖြစ်တာတခါမှပေးကန်းစွန်ကျဲတာမရှိခဲ့ဘူးအသက်အရွယ်သာတဖြည်းဖြည်းကြီးပြင်းလာတာတစ်ချိန်လေးတောင်အလိုတန်းမလုပ်ဘူးဘူးလေတချို့ကတော့ဒါကြောင့်တထေးဖြစ်တာလို့ပြောတယ်တချို့ကြပြန်တော့လေတေးရင်တော့လိုက်ပို့ပေးမယ်သူရှိမှမဟုတ်ဘူးလို့မြစ်တာပို့ကြတယ်ရွာသူရွာသားတွေရဲ့မြစ်တာကိုဒီလိုရရှိလာကြောင်ထင်ပါရဲ့တနေ့မှတော့တထေးကြီးဥက္ကစီနာမကျန်းဖြစ်လာခဲ့တယ်ရက်တွေကြာလာပြီမဲ့နာမကျန်းဖြစ်တာကပြောင်းမသွားဘူးဘယ်ပြောင်းမလဲပဇံကုံမဆိုလို့တက်ကြွနာလဲတဲ့စည်းစိမ်ဟာတမားတော်ကိုခေါ်ပြီးတော့မကူဘူးလေပဇံတပြားမှမကုံအောင်ခြံထဲကအသီးအရွက်လမ်းမေးကနွေမြဲတပင်တွေရဲ့အခေါင်အမြစ်တွေအရွက်တွေတုံးပြီးစေးမိသူနဲ့ပဲကူနေတာကိုနောက်ဆုံးရောဂါတဲလာမှမတက်နိုင်နေဆုံးဆရာပင်ကူတယ်စေးစရာကစေးဝါနဲ့လဲကူဖျားကူလဲကူဖို့အကြံပေးတယ်ဖျားကူကူဆိုတာကယတနာကျဟန်တန်ကားတော်တွေကိုပိတ်ပိတ်ပြီးတော့စွန့်ကပ်လှူဒန်းပြီးအနေရဲ့ကင်းပိတ်တရားတော်နာယူဖို့ပြောတာပါတထေကြီးဦးကစီဒီတခါတော့မတတ်နိုင်တော့ဘူးအသက်ပေးနေကြုံလာတာကြောင့်နှမျောတွန်းတို့လျက်ကားပဲတန်ကားတော်တွေပိတ်ပြီးတော့စွန့်ကပ်လှူဒန်းဖို့စီစဉ်ရတယ်ဘုံကြီးကြောင့်လည်းတခါမှမရောက်ဘူးတစ်ချိန်တခါမှလည်းအလှူဒန်းမလုပ်ဘူးတော့ဘုံကြီးတွေနဲ့လည်းမခင်မင်းမတီကြမ်းဘူးပေါ့ဒါကြောင့်ဘုံကြီးပင်ပေးဖို့မောင်လူလေးကိုခေါ်ပြီးတော့အကူအညီတောင်းနေမောင်လူလေးလည်းကောင်းပါပြီပင်ပေးပါမယ်လို့ပြောပြီးဘုံကြီးပင်ဖို့ထွက်လာခဲ့တယ်ဦးကစီကလည်းမောင်လူလေးပြန်လာမဲ့ချိန်ကိုပဲစောင့်နေတယ်ဘုံကြီးကြောင့်ကိုနိုင်ဟီဝဲလောက်သွားရင်ရောက်တာကြောင့်တိတ်ကြမှာမဟုတ်ဘူးလို့လည်းထင်ထားတယ်ဒါပေမဲ့မောင်လူလေးကတော့နေမောတဲ့ချိန်ထိပြန်ရောက်မလာဘူးနေဝင်ရည်တရောအချိန်ရောက်တာတောင်ပြန်ရောက်မလာဘူးဦးကစီလည်းဘာလို့ဒီလောက်ကြာနေရတာလဲလို့စိတ်တထင်တင်ဖြစ်နေတာပေါ့တော်တော်ကြီးမှောင်တဲ့အချိန်မှမှမောင်လူလေးပြန်ရောက်လာတယ်တထေကြီးကဖုန်းကြီးတော့ပင်နာဒီလောက်ကြာရသလားမောင်လူလေးရေလို့မေးတယ်မောင်လူလေးကပြောမပြောချင်ပါဘူးဦးကစီရေပထမဆုံးရွာဦးချောင်းစီရတော်ကိုအကျိုးချောင်းသွားပြီးတော့တန်ငါလျှောက်တင်နေတရာတော်ကဦးကစီအလှလုံးမကိုမဖြစ်နိုင်ဘူးလို့ပြောတယ်ကျွန်တော်ကအဟုတ်ပါတကယ်ပြောတာပါပြောလဲမရဘူးဆရာတော်ကဘလို့ပြောပြောမယုံဘူးဆိုပြီးတန်ငါပြလို့မရဘူးဒါနဲ့အနောက်ကျောင်းဆရာတော်စီကိုသွားလျှောက်ရပြန်နေအနောက်ကျောင်းဆရာတော်ကလည်းဘလို့လျှောက်လို့မှမရဘူးဦးကစီအလှလုံးမယ်ဆိုတာမဖြစ်နိုင်ဘူးပြောပြီးတန်ငါမပေးဘူးဒါကြောင့်စင်ပြေရွာသွားပြီးပြင်နေစင်ပြေရွာဆရာတော်ကလည်းမယုံဘူးတဲ့ဒါနဲ့မှန်ချုံရွာဆက်သွားပြီးပြင်နေမရဘူးငလုံးတင်ရွာသွားတယ်အဲဒီကနေထူးနီရွာသွားရတယ်
ဘယ်စရာတော့ကမှဥကစီအလှူလုံးမယ်ဆိုတာကိုမယုံကြဘူးဗျာ။ဒါကြောင့်အမြင့်မျိုးထိတက်ပြီးဖုံးကြီးပင်ငရတယ်။ဥကစီအကြောင်းကိုအမြင့်မျိုးကဖုံးကြီးရင်မသိလို့တော့ပါသေးရဲ့ဗျာ။မောင်လူလည်းရဲ့စကားကြောင့်ဥကစီတယောက်ဂဲလုံးကြီးမျိုးချမိတယ်လို့ဆန့်ငင်ဆန့်ငင်ဖြစ်သွားပါတော့တယ်ကွယ်။ပုံမြင်လေးကတော့ဒီနေရာမှာပဲပြီးဆုံးသွားပါပြီရှင်။နားဆင်ပေးကြတဲ့ပရိသတ်များအားလုံးမင်္ဂလာရှိသောနေ့ရက်များကိုပိုင်ဆိုင်နိုင်ကြပါစေရှင်။